ဆရာငယ်ပါခင်ဗျာနော်ဆရာကဒီတစ်ခါမှာတော့စနေသားသမီးတွေအတွက်2024ခုနှစ်အတွင်းမှာစနေသားသမီးမိတ်ဆွေများအတွက်ဘယ်အရာတွေအကျိုးပေးအားသာကောင်းမှုပြီးတော့ဤနှစ်ထဲမှာကံကောင်းစီမလဲဘယ်အရာတွေသတိထားဆင်ခြင်ရမလဲဆိုတဲ့အချက်တွေကိုဆရာကပြောပြပေးမှာဖြစ်တဲ့အတွက်စနေသားသမီးမိတ်ဆွေများအားလုံး2024ခုနှစ်အတွင်းမှာအဆက်ဆက်အရာအဆင်ပြေလို့အောင်မြင်ကြပါစေချောင်းဆရာကဥစွာမေတ္တာပို့ဆုတောင်းရင်းနဲ့ဆရာတို့စနေသားသမီးမိတ်ဆွေတွေဟာဆရာတို့2023ကိုပြန်ကြည့်လိုက်ရအောင်2023မှာဆိုရင်စနေသားသမီးမိတ်ဆွေတွေဟာလုပ်ငန်းကိစ္စအလုပ်ကိစ္စနဲ့ပတ်သက်ရင်စိတ်တိုင်းမကျအားမရတာမျိုးလေးတွေများစွာဖြစ်ခဲ့တယ်ကြုံခဲ့တယ်ထားလိုက်တော့1385တုန်းကစနေတွေဟာပုတ်ခဲ့တဲ့အတွက်ကြောင့်မလို့အရာရာမိမိတို့အနေနဲ့တေချာတဲ့2023မှာစိတ်တိုင်းမကျအားမရပဲထင်ငော့ကြံ့ကြာမှုတွေများစွာနဲ့ပြီးဆုံးခဲ့တဲ့နှစ်ဆိုတာကိုဆရာကမပြောတော့ဘူးပြီးခဲ့တဲ့နှစ်တွေမှာဘလောက်ပဲညံ့ခဲ့ညံ့ခဲ့ဆိုးခဲ့ဆိုးခဲ့ဒါဆိုရင်2024ခုနှစ်အတွင်းမှာဟောစနေသားသမီးမိတ်ဆွေတွေအတွက်2024ဆိုတာစနေကြိုအားကြီးသောနှစ်ဖြစ်တဲ့အတွက်2024မှာစနေသားသမီးမိတ်ဆွေများဟာအယားယာထင်ပေါ်ကြော်စုံးတဲ့နှစ်ဖြစ်တယ်တို့အတူပဲ2024ကိုတစ်ချက်ပြန်ချိန်ကြည့်တဲ့အခါ2024ဟာဒါရောမှာဆို justice ပေါ့ချိန်ဝင်ပေါ့ဆိုလိုချင်တဲ့အထိပ္ပာယ်ကတရားမျှတမှုမှန်ကန်မှုသာရှိနေပါစေသူများနဲ့ပြန်ရင်ကိုကိုယ့်ရဲ့နေသားတွေဟာအခြားသူထက်ကိုအားသာကောင်းမှုပြီးတော့တိုးတက်နေမှာဆိုလိုချင်တာကကိုယ့်ဘက်ကမှန်ရင်ဘလို့အခက်အခဲမျိုးမဆိုဒါတောင်ကိုလည်းကြော်ဖြတ်မယ်မိတောင်ကိုလည်းကျော်ဖြတ်မယ်ဆိုတော့နှစ်ဖြစ်တဲ့အတွက်ကျန်စီတားသမီးမိတ်ဆွေများဟာငကူကကံမကောင်းမှုကံညံ့နေတယ်ဆိုတဲ့မိတ်ဆွေတွေဟာဒီနှစ်မှာမိတ်ဆွေတို့ဖို့ကြိုးစားတဲ့လောက်အရာထင်ပြီးတော့အရာထင်မှုထက်ကိုပိုမှုကောင်းမွန်မယ်နှစ်ဖြစ်တဲ့အတွက်ကိုယ်သာအမှန်တရားဘက်ကရရဝုံဝုံနဲ့အမှန်အလုံးမှန်လူမှန်နေရာမှန်ကိုသာမဆုတ်မနစ်ကြိုးစားပါ2024မှာမိတ်ဆွေတို့ရဲ့လုံမှုတည်တက်မှုကောင်းမှုတွေဟာနေရာပေးခြင်းတစ်ခုကိုရရှိလာလိမ့်မယ်အထူးသဖြင့်စနေတွေဟာဒီ2024မှာအဆိုးပင်ဖြစ်စေအကောင်းပင်ဖြစ်စေထင်ပေါ်ကျော်ကြားတတ်တယ်ဆိုလိုတာကထင်ပေါ်ကျော်ကြားတတ်တဲ့မိတ်ဆွေများအဖို့ကတော့ကောင်းတဲ့အလုပ်လေးထင်ပေါ်အောင်အဲမကားတွေကအလင်္ကာလေးကိုဆရာပေါ်ပြပေးမယ်ကောင်းမှုညီမလို့ကောင်းအောင်ကျိုးလို့ကောင်းကျိုးကို၌တည်စေမင်းဆိုတဲ့အတိုင်းပဲအရာရာကိုဘာသာရေးဆိုင်ရာမိမိတို့ယုံကြည်သက်ဝင်ရာဘာသာတရားလေးကိုလေ့လာကြိုးစားအားထုတ်ရင်တစ်ဖက်ကလည်းလုပ်ငန်းဆောင်တာလေးကိုလုပ်ရင်ဘာသာတရားလေးမမေ့ရင်ပုံမှုပြီးတော့အောင်မြင်တိုးတက်ပြီးတော့ကံအားတာပြီးတော့ဘဝရဲ့အနာဂတ်ရဲ့တိုးတက်မှုလမ်းကြောင်းတွေကိုရှာဖွေပြီးတော့အေးချမ်းအောင်စွမ်းဆောင်နိုင်မယ်နှစ်ဖြစ်ပါတယ်။ဒီရဲ့2024မှာစနေသားသမီးမိတ်ဆွေများအနေနဲ့ကျန်းမာရေးနဲ့ပတ်သက်လာတဲ့အခါမှာအထူးသဖြင့်လေနဲ့ပတ်သက်တဲ့ကျန်းမာရေးတွေဝမ်းပြဝမ်းချောထားတဲ့အစာအိမ်တွေလေထိုးလေနာနဲ့ပတ်သက်တာတွေတော့ဂရုစိုက်စဉ်းကျင်ပေးပါ။ဟောမထင်မှတ်ဖဲနဲ့ဟိုလေနဲ့ပတ်သက်တာတွေ၊ဦးနဲ့ပတ်သက်တဲ့အစာအိမ်နဲ့ပတ်သက်တာတွေအဆက်ဆက်အရာရာလေးတွေကိုတော့အပူအဆက်လေးတွေကိုတော့တတိထားစားသုံးပြီးတော့ငကူကအရှိခံရှိတဲ့မိတ်ဆွေတွေတောင်ပုံမှုပြီးတော့ဂရုစိုက်တင်ပါလေ။ဒီနှစ်ထဲမှာအကျိုးပေးအားသာစေတဲ့လုပ်ငန်းတွေကိုဆရာဥစွာဖော်ပြပေးပါမယ်။ငွေကြေးနဲ့ပတ်သက်ရင်ဘလောက်ပဲခက်ခဲစေပါမို့အခက်အခဲမှန်သမျှအလိုလိုပြေပြောက်ကောင်းမွန်တိုးတက်လာမယ့်နှစ်ဖြစ်တတ်တဲ့အတွက်ချစ်တို့ဆောင်ရလှုပ်ဆောင်ပါမိတ်ဆွေနေနဲ့2024မှာငွေကြေးနဲ့ပတ်သက်ရင်ခက်ခဲစရာကိုမရှိဘူးအဲကိုယ့်ကိုကူညီမဲ့သူအခက်ခဲရှိရင်တော့အလိုလိုအခွင့်အလမ်းကောင်းတွေပေါ်ပြီးပြည်လည်မယ့်နှစ်ဖြစ်ပါတယ်တို့တူပဲဒီနှစ်ထဲမှာငွေကြေးနဲ့ပတ်သက်လို့ရှိရင်ငွေဝင်လာတတ်ပါတယ်သို့တော့ကိုယ့်ဘက်ကမန်းနစ်တစ်ခုကောင်းကောင်းလေးစီမံခန့်ခွဲမှုမရှိရင်တော့စနေသားသမီးမိတ်ဆွေများဖို့အတုံးအဖြုံကြီးတာမျိုးတွေအတုံးဖြုံနဲ့ပတ်သက်ပြီးတော့မစုမိမဆောင်မိရင်တော့အတော်ကိုနစ်နာစရာနှစ်ဖြစ်တဲ့အတွက်ငွေကြေးနဲ့ပတ်သက်လာတဲ့အခါမှာငွေကြေးနဲ့ပတ်သက်ပြီးတော့တိုးတက်ပြီးတော့အောင်မြင်ပြီးတော့ဘဝအတွက်လုပ်ငန်းသစ်အလုပ်သစ်ငွေကြေးသစ်တွေယနေ့လှုပ်ဆောင်လို့ကောင်းတယ်အထူးသဖြင့်ကားနဲ့ပတ်သက်တာတွေကြောင်မြရတနာနဲ့ပတ်သက်တဲ့လုပ်ငန်းတွေစိတ်ချွေးငွေပဏ္ဏမြအဆရှိတဲ့လုပ်ငန်းတွေအထည်အလိတ်ထိထိပနတ်online social media နဲ့ပတ်သက်တာတွေအကျိုးပေးတယ်အထူးသဖြင့်2024မှာဇန်နီသားသမီးမိတ်ဆွေအမှုပညာရှင်များပုံမူအားသာထွန်းတောက်နိုင်ပါတယ်ဒါကြောင့်အမှုပညာပကြီးဗဟုအမှုပညာတုခုမအဆူအကအတိအရေးအမှုအဆက်ရှိတဲ့ပညာရည်တည်နဲ့ပတ်သက်လို့တရုပ်ဆောင် model တုခုမပညာတွေနဲ့ပတ်သက်ရင်ဇန်နီသားသမီးမိတ်ဆွေများဟာသူများနဲ့မတူအောင်ထင်ပေါ်မှုကြော်စောမှုနဲ့ထွန်းတောက်မှုကိုရရှိနိုင်တဲ့နှစ်ဖြစ်တတ်တဲ့အတွက်ဇန်နီသားသမီးမိတ်ဆွေတွေဟာအမှုပညာကိုတဆိုင်မမတ်နဲ့လမ်းကြောင်းမလွဲဖို့ပဲလိုအပ်ပါတယ်။
တို့ရအတွက်တပါးလေးဆက်လာမာဂျနာကအလောင်းကစားနဲ့ပတ်သက်ရင်ဒုက္ခရောက်တတ်ပါတယ်။ဒါကြောင့်လိုတာထက်မပူလိုအပ်ပါတယ်။ထို့အတူပဲအပေါင်းအသင်းနဲ့ပတ်သက်ရင်အမှုပညာရှင်ပဲဖြစ်ဖြစ်လူငယ်တွေနေနဲ့ဂယုစိုက်ဆင်ကျင်ပြီးတော့တတိထားပါလမ်းမရောက်တတ်ပါတယ်။အဲနှခုံးမတစ်ကောင်ကြောင့်တလေလုံးပုတ်ပင်မဲ့ကိုဝါပါလိုက်ပြီးတော့ကြားညက်တာမျိုးရော့ညက်သွားတာမျိုးတွေကြုံအားတက်တဲ့အတွက်2024ခုနှစ်အတွက်မှာစနေသားသမီးမိတ်ဆွေတွေအနေနဲ့ဒီအချက်လေးတွေဒီအရာလေးတွေကိုတာမန်ထက်တော့ပို့ပြီးတော့အပြော်အပအလောင်းကစားနဲ့ပတ်သက်မိတ်ဆွေနဲ့ပတ်သက်လို့အတက်နိုင်ဆုံးချော့ချပေးရင်ပို့မှုကောင်းသောနှစ်ဖြစ်တယ်။ကောင်းတဲ့အရာတွေကိုရှေ့ဆက်ပြောရင်စမ်းစီစေစစားတော့ကုန်ကိုပိုင်လုပ်ငန်းဆက်တူလုပ်ငန်းပြောရေးစုမှုလုပ်ငန်းဆက်သွယ်ရေးလုပ်ငန်းစီဝါလုပ်ငန်းတန်တွတ်တဲ့ကွန်ပျူတာကြောင့်မြတ်ယန္နာဗရမ ्या စိတ်ကြောင့်အစရှိတဲ့အရာတွေဘာကိုမဆိုလောက်ကင်မကောင်းပြီးကိုပိုင်လုပ်ငန်းတခုကလှုပ်ရှင်နေတဲ့စနေသားပြိမိတ်ဆွေများဘာကြောင့်တုံဆိုင်နေမှာလဲရရဝုံဝုံရှေ့တူဆောင်ရွက်ပြောစုလှုပ်ဆောင်မှာတော်ကကြပြီးတော့တခုခုတနေရာရာကိုဒီဇိုင်းမမှန်စူးစမ်းလှုပ်ဆောင်ဖို့လိုအပ်ပါတယ်လုပ်ငန်းနဲ့ပတ်သက်လို့ယာထုလုပ်ငန်းကင်ငန်းနဲ့ပတ်သက်ရင်ယာထုတိုးတာမျိုးတွေယာထုတက်တာမျိုးတွေကြုံရနိုင်တယ်အိုအင်ရှာမြေမြေယာလုပ်ငန်းဆိုင်ဈေးဆိုင်အဆရှိတာတွေဝင်လာတတ်တယ်။စပစ္စည်းအထည်အလိတ်တီအဆရှိတဲ့လုပ်ငန်းတွေအကျိုးပေးအားသာတယ်။အပြောဆိုနဲ့ပတ်သက်လို့ငွေကြေးနဲ့ပတ်သက်လို့ဟောယင်းဒီလှုပ်ဆောင်မှုနဲ့ပတ်သက်လို့အားနာစရာမလိုပဲဘဝအတွက်အခွင့်အလမ်းကောင်းတွေပေါ်ပေါက်လာတတ်တယ်။ညီအကိုမောင်နှမတွေကြောက်မျက်နှာပွင့်လန်းရမယ်။ညီအကိုမောင်နှမတွေရဲ့ငကိုကအစင်မပြေမှုတွေတော့အစင်ပြေအောင်စူးစမ်းစွမ်းဆောင်ပြီးတော့တိုးတက်လာမယ်နှစ်ဖြစ်ကြောင်းဆရာကစနေသားသမီးမိတ်ဆွေများအတွက်ဆရာပြောပြလို့ထို့အတူပဲမိတ်ဆွေတို့ကဒီနှစ်ထဲမှာအိမ်တွင်းရေးပဋိပက္ခလေးတွေကိုတော့ဂယုစိုက်ဆင်ခြင်းပေးပါအိမ်တွင်းရေးကိစ္စငကိုကပြီးခဲ့ဘူးတော့ဖြစ်ခဲ့ဘူးတော့လူမှုရေးကိစ္စအဝဝကိုဒီကလာမှာဟိုတပုတ်လေလွင်ပြောခံရတာမျိုးမိမိကိုထိုးနှက်ခံရတာမျိုးတွေကြုံရတတ်တဲ့အတွက်ကိုလုံမယ်ဆိုတဲ့လမ်းကြောင်းတစ်ခုကိုချပြီးတဲ့အခါဘာမှလှည့်ကြည့်မနေပဲဆွတ်ဆွတ်ဆိုက်ဆိုက်နဲ့ concentration အကောင်းအောင်လှုပ်ဆောင်ရင်စနေသားသမီးမိတ်ဆွေများအဖို့ကတော့ဘယ်သူမှတာတာတားလို့မရတဲ့နေ့ဖြစ်တဲ့အတွက်အောင်မြင်မှုအစဉ်ပြေမှုနဲ့တိုးတက်မှုကိုကိုယ်ကိုယ်တိုင်ရယူအဖြစ်ရှာရမယ်နှစ်ဖြစ်ကြောင်းတော့ဆရာကအာတာကောင်းမှုပြီးတော့လက်မောက်ခံပြောပြလိုပါတယ်။ဒါ့အပြင်လူငယ်တွေအရှိရေးမှာမျက်နှာအင်မတန်ပွင့်လန်းတက်ပါတယ်။ဟောယာယီဖူးစာတွေလည်းပေါ်လာတက်ပါတယ်။ထို့အတူအရှိရေးနဲ့ပတ်သက်ရင်တမိကြီးစားများမယ်နှစ်ပေါ့။သူအလေးရာမှာမိမိကိုချစ်တော်မြန်နူးတော်ခင်တော်သူများပေါ်မယ်နှစ်ဖြစ်ပါတယ်။ထို့အပြင်ပဲရောက်တဲ့နေရာမှာဟိုမျက်နှာပွင့်လန်းပြီးတော့မိမိအပေါ်မှာဟိုဘယ်လိုပြောရမလဲဟိုလူငယ်တွေမျက်နှာကြီးမေတ္တာကြီးဆန်အင်မတန်အားသာကောင်းမှုနဲ့အတွက်ဟောလေလွန်းတဲ့ဘိဟိုကမတင့်အောင်လို့တတိထားဖို့တော့လိုအပ်တာပေါ့ဒါကြောင့်ဟိုစုပ်လဲဝင်တတ်တယ်လက်လဲဝင်တတ်တယ်အတွက်စုပ်ဝင်ပြီးလက်ကကြံခဲ့တာမျိုးဖြစ်မယ်အိမ်နာကြီးစားလဲရအိမ်နောင်လဲကြတော့မဖြစ်စေနဲ့သို့တော်ပူဇာပတ်ကောင်းအချိန်ရင်းမှာမျက်နှာပွင့်လန်းမှုအားသာမှုတွေခဏခဏကြုံရတတ်ပါတယ်ဟောလက်ဆောင်ပစ္စည်းတွေ surprise kit တွေအဆရှိတာရတတ်ပါတယ်။အားသာကောင်းမှုနဲ့အချက်တွေထပ်ပြောရရင်တမိကြီးစားတဲ့အနေနဲ့ကတော့ဝေးကွာနေသူတွေပြန်လဲစုံစည်းရတတ်တယ်။ဟောတို့အတူပဲတဦးနဲ့တဦးတယောက်နဲ့တယောက်လွဲမှားမှုတွေကိုညှိနှိုင်းတိုင်ပင်ပြီးတော့နှလွာပေါင်းမှာတရွတ်ဆိုတဲ့အတိုင်းအိမ်အောင်ပြုစစ်ဆန်းလက်ထပ်မင်္ဂလာပြုဖို့အတွက်ဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့အတတ်နိုင်ဆုံးအများကြီးစဉ်းစားတွေးခေါ်နေတာမျိုးထက်ဟိုအိမ်အောင်ပြုစစ်ဆန်းလက်ထပ်မင်္ဂလာလုပ်တဲ့အခါမှာဟိုဒီဘယ်ချိန်မှာဘလို့ဆိုတာမျိုးထက်ကို့မှာဆန္ဒရှိလို့နှုတ်နှစ်ဖက်သဘောတူရင်အိမ်တော်မျိုးစိတ်ဆက်နှလွာပေါင်းမှာတရားဆိုလို့တိဆောက်လို့ကောင်းတော့နှစ်နဲ့အဲဘလို့ပြောမလဲနှလွာပေါင်းမှာတရားဆိုလို့အိမ်တော်မျိုးစိတ်ဆက်လက်ထပ်မင်္ဂလာပြုလုပ်ရန်လဲပြုလုပ်တင့်တော့နှစ်ဖြစ်ပါတယ်အဲဒီနှစ်ထဲမှာအထူးသဖြင့်ကားဝင်တတ်ပါတယ်ဆက်ပစ္စည်းဝင်တတ်ပါတယ်စာချုပ်စာတမ်းကိစ္စမျိုးလေးတွေနဲ့ပတ်သက်လို့စကားအနှံ့ငယ်အခြေအတင်ပြောဆိုပြီးတော့မှအနိုင်ရရှိတတ်ပါတယ်ထို့အတူပဲယင်ဆက်ပစ္စည်းကဆိုင်ကယ်အဆရှိတဲ့လုပ်ငန်းတွေနဲ့ပတ်သက်လို့ရှေ့တိုးဆောင်ရွက်လှုပ်ဆောင်လို့ကောင်းတယ်။အလုပ်တွေလုပ်ငန်းတွေလှုပ်ဆောင်လို့ကောင်းပါတယ်။ဒါအပြင်မိတ်ဆွေတို့အဖို့ဒီနှစ်ဟာနိုင်ငံခြားခရီးသွားဘာသာစကားသင်တန်းသင်ယူမှုတွေနဲ့ပတ်သက်လို့အလိုရှိရာလိုအပ်သလောက်သင်ယူလို့ရမယ်နှစ်ဖြစ်ပြီးတော့ပညာရေးနဲ့ပတ်သက်လို့ရှိရင်တော့အစမှခက်ခဲမှုလေးတွေအနေနဲ့ကြုံရပါမယ်။အဆုံးတက်မှာတော့အစီအမံချောမှုရွာပါလိမ့်မယ်ပတ်စပို့လုပ်ငန်းဗီဇာလုပ်ငန်းအဆရှိတဲ့လုပ်ငန်းတွေတိုင်းတစ်ပါးပြည်ချနယ်ချခရီးသွားနဲ့ပတ်သက်လို့ရှိရင်ဟောအဆမှာတော့အနေငယ်လေးအရှိတင်လေးသူများတက်တာမှန်တက်ရုံးကြံရပါမယ်နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ရှိရင်တစ်ခါတစ်ခါထပ်ပို့ပြီးစ조사လုပ်ဆောင်မှာဒါဆိုရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိပြီးတော့အာသာကောင်းမှုတိုးတက်နိုင်တော့နှစ်ဖြစ်ကြောင်းကိုလည်းဆရာကရေရေကြီးပြောရဲပါတယ်နောက်တစ်ခုအနေနဲ့မိတ်ဆွေတို့ဒီနှစ်ထဲမှာဆိုလို့ရှိရင်
အိမ်တော်ကြီးမှာတော့အနှင်းငယ်လေးအညာလေးတွေကြုံရတတ်ပါတယ်အိမ်တော်ကြီးမှာငွေကြီးကြောင်မဟုတ်ဘဲနဲ့ဇွေမျိုးသားချင်းကိစ္စနင်းရဲ့ဇွေမျိုးငုတ်ရဲ့ဇွေရဲ့မျိုးဆိုလို့တအုပ်နဲ့တူတယောက်နဲ့တယောက်အိမ်တွင်းရဲ့ကိစ္စမျိုးလေးတွေဇွေမျိုးသားချင်းကိစ္စမျိုးလေးတွေကြောင်အိမ်တော်ကြီးမှာပြဿနာပရိပခာလေးအရှုပေါ်လာတတ်ပါတယ်ထို့အတူပဲအိမ်တော်ကြီးနဲ့ပတ်သက်လာလို့ရှိရင်ကိုကဒီကကိုယ့်ရဲ့အိမ်တော်ဘက်ကဒီလိုဆိုပြီးတော့တယောက်နဲ့တယောက်တူနဲ့တူအပြာရင်ဆိုင်လေးတွေဖြစ်တတ်တဲ့အတွက်များစွာနားလည်မှုယူပြီးတင့်တင့်အောင်လှုပ်ဆောင်လို့ကောင်းပါတယ်။ငါကိုကပြောလို့ဆိုလို့မကောင်းတော့သာသမီတပည့်လက်သားတွေနဲ့ပတ်သက်လို့ရှိရင်အစဉ်ပြေပြီးတော့ပြောဆိုကောင်းပြီးတော့အခါစိတ်ချမ်းသာစရာမိသားစုတစ်ခုကိုကြုံရပါလိမ့်မယ်။လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါမှာလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ရှိရင်ယာတို့တိုးနိုင်ပါတယ်။သို့မဟုတ်ကိုကအခြားလုပ်ငန်းကိုပြောင်းလို့ဆွဲလို့တင်တော်နဲ့လည်းဖြစ်တယ်။တနေ့ရက်ထဲမှာတစ်ခုထဲမှာတိုးတက်လမ်းမရှိတော့အလုပ်တွေကိုအခွင့်အရေးလေးများရမလားဆိုပေမျော်လင့်ချက်နဲ့မလုပ်ဆောင်ဖို့လိုအပ်ပါတယ်။ဒါအပြင်2024ခုနှစ်အတွင်းမှာစနေသားသမီးမိတ်ဆွေတွေအနေနဲ့အထူးသဖြင့်ဟိုအထက်လူကြီးအကြီးအကဲဂယုဆိုင်ပေးပါအထက်လူကြီးအကြီးအကဲတွေညှိုးမှုတွေဖိအားပေးမှုတွေအဲကြောက်ရှာမှုတွေအနှဲငယ်လေးကြုံရတတ်တဲ့အတွက်အထက်လူကြီးအကြီးအကဲလူယုံလေးတွေကိုတော့ဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်။အာမခံကိစ္စတွေမလုပ်ပါနဲ့အိမ်အောင်ဘာမသိအောင်မိမိအိမ်မသိအောင်အာမခံကိစ္စအိုအိမ်ရှမ်းမီကိစ္စအိမ်ဆောက်တာမျိုးအိမ်ဝယ်တာမျိုးလေးတွေအနှဲငယ်အားနည်းစီတော့နှစ်လဲဖြစ်ပါလေ။ဒါအပြင်အမှုကိစ္စအမွေကိစ္စတွေကိုအတတ်နိုင်ဆုံးဝင်ရောက်ပြီးတော့မဖြေရှင်းမကူညီတာကောင်းပြီးတော့ထို့သို့ကူညီလိုက်ကမှကိုယ့်ရဲ့ကံပါတပါတယ်လိုက်ညံသွားတတ်ပါလေ။ငါကကနှလုံးရောဂါအခြေခံရှိတဲ့သူတွေနှလုံးနဲ့ပတ်သက်ပြီးအားနည်းတဲ့မိတ်ဆွေစနေသားသမီးများအဖို့ဒီနှစ်မှာစေဝါကောင်းတမားကောင်းနဲ့ချပွေကုသလိုက်တာမျိုးဟာမိတ်ဆွေတို့အတွက်လုံးဝပကတိကင်းစင်သွားလောက်တဲ့ကံမျိုးကိုလည်းတွေ့နေရပါတယ်။ဒါအပြင်အပျော်ပါအလောင်းကစားတွေနဲ့ပတ်သက်လို့နည်းနည်းလေးတတိထားဆင်ခြင်ပေးပါ။ဘာသာရေးဆိုင်ရာတွေဘေးတင်ဘေးဒယုံကြည်မှုတစ်ခုကိုဗန်းပြပြီးတော့ဘိုးတော်လေးလူလေးအစရှိတဲ့အရာမျိုးလေးတွေနဲ့ကြုံရတတ်တဲ့အတွက်အတတ်နိုင်ဆုံး confident ရှိပြီးကိုယ့်ကိုယ်ကိုအားကိုးတတ်ဖို့နဲ့အလိမ်မခံရအောင်လည်းလူယုံမလွယ်ဖို့တော့လိုအပ်ပါတယ်။ဒါအပြင်လူမျိုးရေးကိစ္စအဖွဲ့အစည်းကိစ္စအတင်းအဖွဲ့အစုအဖွဲ့နဲ့ပတ်သက်ပြီးဘာသာရေးဆိုင်ရာတွေမှာစေတနာတွေကိုဝေဒနာပို့ပြီးသွားမှလှုပ်ဆောင်ပါမယ်ကိုယ့်အပေါ်မှာအထင်မြင်လွဲမှုနားလည်မှုလွဲမှုတပုတ်လေတွင်ကြုံမတတ်တဲ့အတွက်ဇနီးသားမိတ်ဆွေများအခု2024ဟာမိတ်ဆွေတို့အတွက်တကူကောင်းဆန္ဒကောင်းတယ်လို့ဆရာကပြောချင်ပါတယ်။ဘာကြောင့်တကူကောင်းဆန္ဒကောင်းတယ်ဆိုတော့ဟိုအဖွဲ့အစည်းအတင်းအဖွဲ့နဲ့ပတ်သက်ပြီးတော့ဟောဟိုနားလည်ကိုကကူညီခြင်းဒီနားလည်ကူညီခြင်းနဲ့စိတ်ကကိုယ့်ကိုအန္တရာယ်ပြုတ်တတ်ကြောင်းဆရာကတော့အဲမာမလည်းဖြစ်လို့မာရှင်ပါလေအဲပြီးတော့ဘဝကိုအာတုံခွန်ဆိုင်ဆုံးဖြတ်ရမယ့်အလုပ်တွေကိုအတတ်နိုင်ဆုံးတတိထားပြီးဖို့လိုအပ်ပါလေလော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 အလင်းစလုံးနဲ့ဆုံးဖြတ်ပါနဲ့ဆိုလိုတာကဒါကြီးမှမရှင်ငါဘဝတော့ပြက်ပြီးကောဟာဆိုပြီးတော့ဒါကြီးမှမရှိရင်ဆိုပြီးတော့ဘဝကိုရင်းနှီးပုံအောင်လုပ်တဲ့အလုပ်တွေကိုတော့မိတ်ဆွေတို့ကို2024ခုနှစ်မှာအဲမလုပ်နဲ့လို့တော့မပြောဘူးတတိထားစင်ကျင်ပေးပြီးတော့လိုအပ်ပါလေလူယုံမလွယ်ပါနဲ့မိတ်ဆွေဟောင်းအပေါင်းအဟောင်းတွေနဲ့မျက်နှာပြရတတ်ပါလေဒီ2024ခုနှစ်အတွင်းမှာအိမ်တွင်းလူမှုရေးပဋိပက္ခတွေကိုအတတ်နိုင်ဆုံးကိုကငွေကုန်ကြေးကြများတာမျိုးအိမ်တွင်းရေးကိစ္စအိမ်တွင်းမှုကိစ္စပရိဘောဂကိစ္စမိသားစုကိစ္စမျိုးတွေကြောင့်ကိုကြောင့်မဟုတ်ပဲငွေအကုန်ကြေးကြလေးတွေများတတ်ပြီးတော့ဒီဘက်ကဝင်ဟိုဘက်ကထွက်ဒီဘက်ကဝင်ဟိုဘက်ကထွက်နဲ့နည်းနည်းလေးတော့နှုတ်ကညင်းညူရမယ့်ကာလမျိုးတွေဖြစ်တဲ့အတွက်အတွေ့လွန်တာမျိုးညာအိမ်မပြောတာမျိုးလေးတွေအနှဲငယ်ဖြစ်အပ်တတ်ပါလေစလူရက2024ခုနှစ်မှာစနေသားသမီးမိတ်ဆွေများအတွက်အိမ်တွင်းရေးကိစ္စလူမျိုးရေးကိစ္စညံ့ပေမဲ့လို့ကျန်တာအားလုံးအကျိုးပေးအားသာပြီးတော့မိတ်ဆွေတို့အဖို့ရဲရဲဝံ့ဝံ့နဲ့လှုပ်လိုက်ပါနောက်တစ်ခုဆရာကအားရစရာထပ်ပြောရရင်ဘာဝင်းကျင်တပုတ်လီလွင်ပြောခံရတာမျိုးလေးတွေကြုံရတတ်တဲ့အတွက်ဒုက္ခအမရောမန့်စ်ဝီချစ်တို့လှုပ်ဆောင်ပါကအဖေမှာညံ့မလဲညံ့တယ်ဆိုတာဘာလဲလို့စနေသားသမီးတွေအတွက်မိကွန်းထုတ်ရမယ်နှစ်ကြောင်းနဲ့အမှန်တရားကိုအမှားအဖြစ်ပြောင်းလဲပြီးတော့လှုပ်ဆောင်တာတဲ့မိမိအနေနဲ့ကိုမှန်တယ်လို့ဆုံးဖြတ်တဲ့အရာကိုချစ်တို့လှုပ်ဆောင်ပါဒါဆိုဘဝအတွက်အခွင့်အရေးကောင်းတွေရရှိပြီးတော့ချစ်တို့ဆောင်ရွက်အာတာမှုနဲ့အထောက်အပံ့ကူညီတွေရရှိပါလိမ့်မယ်ထို့အတူပဲဟိုလုပ်ငန်းတဲ့အလုပ်တဲ့လှုပ်တာမျိုးလေးတွေအစုချေရစုချေလုပ်ငန်းတွေနဲ့ပတ်သက်လို့အာတာကောင်းမှုတိုးတက်ပြီးတော့ကံကောင်းမှုတွေရရှိပါလိမ့်မယ်ခင်ဗျာဖြက်လန်းနီးနဲ့ဘဝကိုအောင်မြင်မှုကြိုးစားတဲ့စနေတွေအတွက်ကတော့အချိန်မကိုင်းရင်းရိုင်တက်ကြောင်းနဲ့ဆရာကထက်လန်းအကြံပေးလို့လေ။ဒါဆိုရင်2024ခုနှစ်အတွက်မှာစနေသားသမီးတွေအနေနဲ့အထူးသဖြင့်တနင်္ဂနွေသားသမီးတွေကိုတတိယဆင်ခြင်ပေါင်းဆက်လောက်တာမျိုးလေးတွေအားနည်းစီပြီးတဲ့အခါ
ဗုဒ္ဓဖူးသားသမီးတွေနဲ့ပတ်သက်လို့အနှဲငယ်လေးအားနည်းစေတဲ့အတွက်တနင်္ဂနွေဗုဒ္ဓဖူးရက်ဒီမှာအရေးကြီးတဲ့လုပ်ငန်းတွေကိုဆောင်ရွက်တဲ့အခါအတတ်နိုင်ဆုံးတတိထားဆင်တင်ပေးပါဒါအပြင်တလာပိုင်းနဲ့လေးလာပိုင်းမှာညံ့ပါတယ်ထို့အပြင်မိတ်ဆွေတို့ဖို့တလာလေးလာငါးလာဒီသုံးလမှာဆရာတို့ဇန်နဝါရီ April May လာဒီငါးလာကိုတော့ညံ့တဲ့အတွက်မိတ်ဆွေတို့အနေနဲ့အရာရာကိုစနေသားသမီးများဒီသုံးလအတွင်းမှာတော့ဆရာတို့အနှဲငယ်လေးတတိထားဆင်ကျင်ပေးဖို့လိုအပ်ကြောင်းနဲ့အချောင်းဝမ်းမဲ့အရာအနေနဲ့ဆိုရင်တော့မိုးပြားရောင်တို့မိခိုးရောင်တို့ကိုတတိထားဆင်ကျင်ပြီးတော့ဝတ်ဆင်ပေးပါခရီးထွက်တဲ့အခါအတက်နိုင်ဆုံးအနောက်ဆူဆူရက်ကိုတတိထားဆင်ကျင်ပြီးတော့သွားဖို့လိုအပ်ပါတယ်ဒီ2024ခုနှစ်အတွင်းမှာအကျိုးပေးအားသာကောင်းမွန်စေတဲ့နေသားတွေအနေနဲ့ဆိုတနင်္ဂနွေသားသမီးတွေနဲ့တွဲဖက်လုပ်တာမျိုးတောက်ကြသားသမီးတွေနဲ့ပေါင်းဆက်လုပ်တာမျိုးထိုရက်ဒီမှာအရေးကြီးတဲ့လုပ်ငန်းဆောင်တာတွေကိုပြုမှုပါမိษွေအတွက်ကံကောင်းစေတဲ့အရာကတော့အချိဆူဆူအရာပါစန်းတီယာအရာကတော့အချိတောင်တောင်အရာဖြစ်ပါတယ်ထို့အတူမိษွေတို့အနေနဲ့ဟိုဆိုရှယ်မီဒီယာအွန်လိုင်းအချို့အဆရှိတာတွေနဲ့ပတ်သက်လို့ရောင်းဝယ်ဖောက်ကားအသစ်တိုးချဲ့တာမျိုးမျက်နှာ expression နဲ့လောက်ရတဲ့အလုပ်တွေအဲတရုပ်ဆောင်ဟန်ရေးပြတဲ့အလုပ်တွေမှာဒီ2024ဟာအားသာကောင်းမွန်ပြီးတော့တို့တမယ်နှစ်ဖြစ်ပါတယ်ဒါကြောင့်အကျိုးပေးတဲ့အကြောင်းတွေဟာခဲရောင်ခရမ်းရောင်အစိမ့်ရောင်ဖြစ်ပါတယ်ထို့အတူပဲထောဖက်ရောင်တွေလည်းကောင်းတာပေါ့အကျိုးပေးစီတဲ့ကဏ္ဍအခရာတွေအနေနဲ့ဆိုရင်နှစ်ကဏ္ဍသုံးကဏ္ဍခုနှစ်ကဏ္ဍအကျိုးပေးပါတယ်အကျိုးပေးအားသာစေတော့အကျိုးပေးအားသာကောင်းမွန်စေတဲ့ကဏ္ဍအခရာတွေပြီးတဲ့အခါမိတ်ဆွေတို့ဒီ2023ခုနှစ်မှာအရေးကြီးတဲ့လုပ်ငန်းတွေကိုလှုပ်ဆောင်ပြောဆိုဆောင်ရွက်တဲ့အခါမျိုးတွေကြာရင်မိမိရဲ့ပတ်စံအိတ်အတွင်းကိုအကျွေးစီလေးမတ်စစ်လေးတစ်စီကိုစောင့်ပြီးတော့ဟောဒါလေးကိုကင်ပြီးတော့အရေးကြီးတဲ့လုပ်ငန်းတွေကိုပြောဆိုလှုပ်ဆောင်ပါအောင်မြင်မှုနဲ့တိုးတက်မှုတွေရရှိပါလိမ့်မယ်အဋ္ဌံဝင်ခြင်းနဲ့စနေသားသမီးဆရာငယ်ရဲ့မိတ်ဆွေမိဘများအနေနဲ့ကတော့အဋ္ဌံဝင်ခြင်းတပဆိုရင်သူကတော့လောကဝိတုဆိုတော့ပတိကိုနေစင်မပြတ်ပွားများစိတ်ပါ24ပဋ္ဌံအဋ္ဌံဝင်ခြင်းနဲ့မိတ်ဆွေများကတော့တခါဝင်ရင်ဆယ်ရက်တော့မပြအချိန်နိုင်အတိအကြလေးနဲ့ဝင်နိုင်ရင်တော့မိတ်ဆွေတို့ရဲ့ပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆက်တွေရဲ့အကူအညီများစွာရပါလိမ့်မယ်။2024မှာစနေသားသမီးတွေထိပေါက်ကံရှိတဲ့အတွက်ကံစမ်းပေးဖို့လည်းဆရာအကြံပေးလိုပါတယ်။ထို့အတူပဲဒီ2024ကိုချုံငုံပြောရရင်စနေသားသမီးမိတ်ဆွေတွေအဖို့မိမိကသာအမှန်တရားပတ်ကားဆိုရင်ဆရာတို့ဗမာလူမျိုးတွေမှာပြောလို့ရှိတယ်။ဟိုကိုမန္နာဖျားတည်တယ်လို့ဟောကိုမှန်တာကိုစောင်းနဲ့တည်တယ်ဆိုတော့လို့ပဲကိုရဲ့အမှန်တရားဘတုကအပြစ်ဝိုင်းပြောနေပါစေမိတ်ဆွေရဲ့ပုပ်ကိုကောင်းပဋ္ဌာန်းဆက်ကောင်းနဲ့ကိုစောင်းနဲ့ကောင်းနေတာသူ့အလိုလိုကိုမလူစွမ်းတော့လဲနတ်စွမ်းမှန်နေတာဆိုတော့လို့ပဲကိုကိုမကူညီမထောက်မကူပဲနဲ့မနေနိုင်လောက်အောင်ကိုအလိုလိုဖြစ်ပြီးကူညီပေးရမယ်နဲ့ဖြစ်ကြောင်းလဲဆရာကရေရုံပြောကြလို့တယ်ဆိုလိုတာကတနည်းအားဖြင့်လည်းပြောရင်ခံတရားရဲ့အထောက်ပံ့တွေကိုကောင်းသောသူသည်ကံကောင်းသောအလုပ်ကိုသာလုပ်တော်သူသည်ကောင်းသောအလုပ်ကိုလုပ်တော့သူဒီကံကောင်းစေမယ်ဆိုတဲ့အတိတ်ပဲပါပဲ။ဒါကြောင့်မကောင်းတဲ့အရာကိုတော့တတိထားစင်နေပြီပါ။ကဲပါလေ2024ခုနှစ်အတွင်းမှာစနေသားသမီးမိတ်ဆွေများအဆတ်ဆတ်ရအောင်မြင်တိုးတက်စေပြီးငွေကြေးကံကောင်းစေရလို့ငါမိတ်ဆွေတို့အဖို့မိမိရဲ့ဟုတ်လားငွေကြေးကံအခက်အခဲအဆတ်ဆတ်အရာရလိုရာလက်ပွင့်စေဖို့အတွက်ဆိုရင်မိမိအိမ်ရဲ့ခြံပေါက်တမဟုတ်ဆိုင်ပေါက်တမဟုတ်ဈေးဆိုင်အပေါက်မှာเสียပြောတဲ့ဟာကိုတစ်နှစ်လုံးပဲရှင်လှုပ်လှုပ်လှုပ်လို့ရတယ်။အောင်တပြေခတ်ဆက်တခတ်ကိုအောင်တပြေခတ်ဆက်တခတ်ကိုဖဲကျိုးနဲ့ฉีပြီးတော့ဘာကြောင့်ဖြစ်ပြရလဲ။ဖဲကျိုးနဲ့ฉีပြီးတဲ့အခါဟိုဘယ်လိုပြောမလဲ။အောင်တပြေနဲ့အောင်မီအောင်မီဆိုရိုက်ပြီးတော့အဲ့ဒီတပြေခတ်ကိုရေဟိုရေအနှဲငယ်လေးထည့်ပြီးတော့အဲ့ဒီရမိမိရဲ့စိုင်းလုပ်ငန်းတွင်မှာရိုက်ပြီးတော့ဆူတောင်းမှာရေရာအနေနဲ့ဆိုရင်တော့မိုးပြန်ဘူးစီပေါင်းလေးတွေမှာမိမိအခက်အခဲအရေးကြုံလာတဲ့အခါမိမိရဲ့အခက်အခဲကိုရေးပြီးတော့မိမိတို့အနေနဲ့မိမိအိမ်မှာသို့မဟုတ်တနေရာမှာစိတ်တက်နေညစ်လာတဲ့အခါမှာမိုးပြံမှုစီပေါင်းလေးတွေမှာမိမိမှာအခက်ခဲသုံးခုရှိရင်သုံးလုံးရေးပြီးတော့မိုးပြံမှုစီပေါင်းလေးတွေကိုလှုပ်လိုက်ပါလှုပ်ပြီးတဲ့အခါအော်ငါအခက်အခဲတွေတော့ပြည်လေတော့မှာပါလားဆိုပြီးဆူတောင်းလိုက်ရင်2024မှာမိတ်ဆွေတို့ဖို့ကန့်ဆိုးမှုဆိုတာမရှိဘဲနဲ့2024တနှစ်လုံးမှာမိမိတို့ရဲ့စိတ်တန်းကြဆဲလေတိုးတက်နိုင်ပြီးတော့နောက်ဆုံးပဲအိမ်နဲ့လွယ်မယ်ဆိုတဲ့အတိုင်းနဲ့စနေသားသမီးမိတ်ဆွေတွေရတနာစိန်ကြောက်ဇေတောက်တိုင်းကစားနိုင်ကြပါစေ